ကြွလာလို့ဥဒေကရဲ့အဲ့ဒါဥဒေကကတော့နည်းနည်းပါးပါးလေးဟိုပြောချင်တာလေးဒီပါးလေးလူချင်တာလေးရှင်လူလို့ရအောင်လို့ကျမလာပြောတာဟုတ်လို့ဟုတ်လို့ဟုတ်လို့ဒီချင်ယူဟဲနည်းနည်းဟုတ်လို့လားဟောဘူးလို့တော့သူတခြားတဲ့ချင်းကြွမှာပေါ့အခုကျမတခြားလူတွေကိုတွားပြောလိုက်မယ်ဥဒေကလူလေးကြီးစားပြောလိုက်နော်ဟုတ်ဟုတ်ဟုတ်ကိုပေါင်းဝဲကိုပေါင်းဝဲဒီမှာကျွန်တော်ခေါ်နေတာ ကျွန်တော်တို့အိမ်ကလေးဟိုဝှေ့ဖြူစင်ကျင်နေဦးရော်တော့ပါကြွလာတယ်ကိုပေါင်မရဲ့အဲ့ဒါကိုပေါင်မရဲ့တို့များလေးဟိုနှလုံးလေးပါတောင်းကျင်တာတို့ဒါမှမဟုတ်ဟိုဘီစင်ပါလေးမေးကျင်တာမျိုးမေးလို့ရအောင်ကျွန်တော်လာပြောတာဟုတ်ကဲ့ဒီချင်းဟောကဟုတ်လားအော်အဲ့ဒါပဲရှင်းနေရတယ်ဘိုးတော်ကသူတခြားတဲ့ချင်းကြွမှာပေါ့ကိုပေါင်မရဲ့အဲ့ဒါလိုက်ခါကြနော်အေးအေးပြောပါလိုက်ခါကြပါဘိုးမမ
话哩，今摆路哎呦哩，不路了吧？大家路就下来啦哩。哎呀，妈妈嘞，奶奶爸爸，路哩哩把伊路路养拉好啦。哎，你不路人家白几就下啦。哦，都大家在前约了我们母爷。哦，一百一百，不要不要。拉嘛啦？哎，拉没拉没？阿顿你端起来，阿得搞不了。今摆在岔路里都掉来我喏。好。你要不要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 你要
今天晚上吃饭了，我们先忘了嘛。冷冰冰家里，睡觉。有时候过来点。我不知道。我爸爸还得来嘛洗的路里啊，把我用几家的路里来洗，没用几家的路里来洗，没用几家路阿龙，我今早带来干的，你龙你收龙干我没？加拉黑啊！你别说了啊！你别说了啊！你怎么在这里胡说？哎，大叔，你那胡说，胡说，今天大家胡说嘛？干到你那么地方去？你别说了啊！你别说了啊！哎哎，大叔，你妈干你爸嘞！我干嘛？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